စကားလုံးနေတာစာပြောတဲ့ဟာတွေလည်းကြီးရတာပြန်မှာလက်တွေလုတဲ့ပဝါစာတွေကြိုက်မှာကြိုက်မှာကော့လို့ရှင်ကော့လက်ကော့အဲ့ဒါကိုကြီးနေတာဒီတို့ကောင်ရင်းကြီးတာအဲ့ပပလေးနဲ့ဒီအောက်ကအကုန်ပေါ်တဲ့ဟာတွေပဲကျွန်မကြီးနေတာအဲ့ဒါထိုင်တိုင်းကြီးနေတာအတန်အောင်ထွက်တယ်လို့အဲ့ဒါတကယ်ကြီးရတယ်အဖို့တတင်းနဲ့ကဲ့ညီရယ်ဟဲ့ဆက်ချက်ကြီးလားငါကဘာဖြစ်ဖြစ်ပါဟဲ့စကလုံးကအစ်စ်နန်းကိုမရှိဘူးနေနဲ့ငါယောက်ျားနဲ့ကိစ္စကိုအခုတည်းကဆက်တဲ့ဘယောကဆရာမကြီးဖြစ်ပြီးတော့ငါလိုလူနဲ့ကမစင်နိုင်ဘူးမလားပရိသတ်တွေပြောတဲ့အတိုင်းပေါ့ရန်ဆိုရင်တော့အိမ်တောင်ပေါ့အိမ်တောင်ကားလေးကနေပြီးတော့အခုဟိုအာဒီပရိသတ်တွေပြောရုပ်ရှင်ကားကြီးလို့ပါလာရုပ်ရှင်ကားကြီးဟိုချစ်တဲ့ချစ်ခင်ဆိုတဲ့ကားကြီးလာပါပြီလို့အဲပရိသတ်တွေကိုအခုကြည့်လိုက်တဲ့ချိန်မှာဟိုအာဟိုအရန်ကောင်းတယ်ပေါ့နော်အဲကားလေးပြန်ကြည့်လိုက်တဲ့ချိန်မှာလေအဲကြည့်တဲ့ချိန်မှာပဲချစ်ခင်ကားလေးအရန်ကောင်းတယ်အဲသူကပြောရတာတော့ချစ်ခင်ကားလေးမှာကျမရဲ့သူမအရန်ချောအဲဒီတော်ချောတယ်တော်တော်ချောတယ်အခုကြည့်လိုက်တဲ့ချိန်မှာအကုန်ရိုက်တယ်အကုန်လဲချောကြပါတယ်ပါတဲ့တွေအကုန်ချောတယ်ဒါပေမဲ့အဲကျမသူမပုတ်ချောတယ်သူချစ်ခင်ရောက်တော့ဝင်လာပြီဟဲ့အဲ့နောက်ချင်းမဲမပြကိုလင်ကိုသိသူချစ်ခင်ရောက်တော့ဝင်လာပြီဟဲ့အဲ့နောက်ချင်းမဲမပြကိုလင်ကိုသိနိုင်ကြပါဗျို့သူချစ်ခင်ပါအခုရတယ်အိမ်မကြီးအခုပဲထိုင်ကြည့်နေတာလေဟိုကိုကြီးတာထဲတာပဲညီထုတ်ကောင်တို့ဟိုကိုဟာတို့လေရိုက်တာကိုကြီးတာလေတိလားထုတ်ကောင်တို့ဖင်းကော့ပြီးယင်ကော့ပြီးတော့အာဦအိုးလို့ပြောပြီးယူသွားတော့ကျွန်မကြီးတာကြီးတာဆိုသူ့ကြောင်ကြီးနေတာအဲ့ဒါထိုင်ပြီးတော့ကျန်အောင်နော်ဈေးတော့ပေါ့ပေါ့လေးနေတော့ပြပြနေတော့အကောင်တော့ပေါ်ရတယ်နော်လုတ်တက်တယ်ယင်ယင်ရောဖင်ရောကော့ထားတာကျန်ဟုတ်ကဲ့မောင်ကြီးလေးယူရနော်အချင်းအားလေးလေအဲ့သူချစ်ခင်ကားလေးရရချင်မှာအရန်ပူလေချင်တလားအရန်ပူတော့လူတွေလေးရမှန်လို့လှလဲလှချင်တယ်ဒါပေမဲ့ဟိုဟာလေးပူလေအရန်ပူတဲ့အချင်းကြီးပေါ့နော်အဲ့အချင်းမှာအရန်ပင်ပင်ပန်းပန်းနဲ့ဒါရိုက်ထားတဲ့ကားလေးပါလို့သူချစ်ခင်ပါအရန်ပူကြပင်ပန်းပြီးတော့လေရိုက်ကြပြောကြနဲ့ရည်ကြနဲ့အဲ့လိုကားလေးပါလို့သူချစ်ခင်ကားလေးမှာအဲအဓိကအဲတူတူချာချာပေါ့အဲ့သူချစ်ခင်ကားလေးကိုကြည့်ရတဲ့ခါကျတော့အဲ့အချင်းတော့ကျွန်မနေမကောင်းဟုတ်ပေါ့နော်အဲ့တုန်းကသူချစ်ခင်ကားလေးမှာကျွန်မနေမကောင်းတဲ့အချင်းမှာအဲအဲ့ဟာไอ้กาลวันนี่ไม่กล้าในเฉยๆมาจม้ามาป่าတော့บ่ไอ้กาลีตุฉิงกาเนี่ยแกจม้ามาป่าတော့บ่โหตะทีรู้แล้วเปียวป่าได้บ่มงนูแกจม้ามาป่าတော့บ่เนาะจม้านี่ตลอดนี่ไม่กล้าขึ้นในเฉยๆมาอะกုံลงป่าได้ตะทีรู้บ่มงป่าละมินามินทมีดิอะกုံป่าได้คลีดิอะกုံลงอ่ะเลยจม้าอ๋อญาอูมะม่ายตะละหลอกก็တော့มะม่ายอาชี่ออกลงอาพี่มาตะมีรู้อยู่วายต้อไปเหมือนสุดแล้วคลีลีดิอะกုံป่าได้ดูอีกုံลงเลยจิสุง่ายติมาได้ลูกอะกูก็จม้าเปลี่ยนที่ไล่ได้จม้านี่ไม่กล้าในเฉยๆมาย้ายท่าได้ตุฉิงกาลีอ่ะกูจิไล่เลยจม้ากาတီတီကျအဲကောင်းတဲ့အချိန်ကျတော့ဟိုကိုနေမကောင်းတဲ့ဆေးဟဲ့အဲ့ဒါမိုင်းနေမကောင်းတဲ့ဆေးတွေဟိုနားလည်းနေမကောင်းတဲ့ဆေးတွေသာအဲတကြအဲအားလုံးလေးကျေးဇူးတင်ပါတယ်လို့အဲ့ကပါတယ်သူအကုန်ကျေးဇူးတင်ပါတယ်သူချစ်ခင်ပါချစ်ခင်တယ်ဒီမဟုတ်ပါဘူးသူတော်ကတော့အမျိုးသားတူရလေသူချစ်ခင်ပါသူချစ်ခင်ဖြစ်နေကြတယ်အဲဟုတ်တယ်အဘသူမှအားလုံးကတော့ကောင်းပါတယ်အဲ့ချိန်မှလည်းမမိုက်ရလေးအဲ့အားလေးအားယူထားတာပေါ့နော်သူချစ်ခင်ကကြာဘလို့ဟာတိုက်လို့ပဲပါချိန်မှမမိုက်ရနေမကောင်းဖြစ်တဲ့ခါကျတော့ဟိုအားတိတ်တော့မရှိတဲ့အချိန်ကြီးဖြစ်သွားတာပေါ့နော်ကိုအားမနေတဲ့အချိန်မှဒါပေမဲ့အခုဘလို့လက်တဲ့ချာရတော့လေဒီစားကြီးကောင်းတယ်တော်တော်ရှိရတယ်သူစကားလုံးနေတာစာပြောတဲ့ဟာတွေလည်းကြီးရတာပြန်မှာလက်တွေလုတဲ့ပဝါစာတွေကြိုက်မှာကြိုက်မှာကော့လို့ရှင်ကော့လက်ကော့အဲ့ဒါကိုကြီးနေတာညီတို့ကောင်ရင်းကြီးတာအဲ့ဒီအပပါလေးနဲ့ဒီအောက်ကအကုန်ပေါ်တဲ့ဟာတွေပဲကျွန်မကြီးနေတာအဲ့ဒါထိုင်တိုင်းကြီးနေတာအတန်အောင်ထွက်တယ်လို့အဲ့ဒါတကယ်ကြီးရတယ်တော်ပြီးသားပါကွာတော်ပြီးသားဆိုပို့တော်သွားတာပေါ့နော်အဲ့ဒါလေးကြည့်တော့လေအာညီတို့ကောင်ကကြည့်ရကျွန်မကြည့်တာနောက်ကနေအာလို့ကြည့်တာအတန်မာလေအတန်ဒီမှာပြောင်းပြောင်းလို့လှုပ်သွားတာလေအရန်ကောင်းတယ်တချင်းနေလေအရန်ကောင်းတယ်နောက်ပြီးတော့လှုပ်သွားတဲ့တချင်းနေနဲ့ပြောပြတဲ့တချင်းနေလေအရန်ကောင်းတယ်ပေါ့နော်လူတွေရဲ့ကုန်းထဲမှာကြည့်လိုက်တာနဲ့ဟဲကောင်းလိုက်တာဟဲရတယ်ဆိုအဲ့လိုဖြစ်သွားမှာပါလို့အားကြောင့်လို့လာမယ်ဒါ73ရက်နေ့မှာပြန်မယ်သူချစ်ရင်ကားလေးကိုလာပြီးအပိတ်ချပါအဲတိတ်မဒီမှာတော့တိတ်မအားဟိုဟာမဖြစ်တော့ဘူးဘာဖြစ်လို့လဲဆိုတော့လေအဲခလိ
သူတို့ကြည့်လိုက်ရင်မယ်မယ်ဟိုဘက်ဒီဘက်ကြည့်ရင်လည်းတိတ်ဘာမှမပြောတော့ကောင်းလို့ကောင်းလို့အဲ့တော့ပြောတာပေါ့အဲ့ရကြည့်လိုက်တဲ့ချိန်မှာတော့အကုန်လုံးတော်တယ်အကုန်လုံးကောင်းတယ်အကုန်တော်တယ်ကျွန်မတို့မှလည်းအရန်လာတယ်